နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီချင်းတိုင်းရင်းသားစည်းလုံးညီညွတ်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကိုထိခိုက်စေနိုင်ခြင်းတို့ကြောင့် PR စနစ်ကိုကျင့်သုံးရန်မသင့်ကြောင်း NLD ပါတီနဲ့တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်များကဇူလိုင်လ25ရက်နေ့မှာပြည်သူ့လွှတ်တော်မှာဆွေးနွေးခဲ့ကြပါတယ်။အမျိုးသားဒီမိုကရေစီအင်အားစုပါတီမှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်စင်တင်သွင်းတဲ့ပြည်သူ့လွှတ်တော်မှာ PR စနစ်ကျင့်သုံးရေးဆိုင်ရာအစိုးရနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတာဖြစ်ပြီးဆွေးနွေးတဲ့လွှတ်တော်ကိုယ်စားလှယ်အရေးအတွက်မှာစုစုပေါင်း10ဦးရှိခဲ့ပါတယ်။မြန်မာဒီမိုကရေစီဖွဲ့ချုပ်မှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဝင်မြင့်ကဆွေးနွေးရမှာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်စနစ်ခါခွဲမှာပြည်ထောင်စုလွှတ်တော်မှမြို့နယ်ကိုအခြေခံရေး၎င်းလူဦးရေကိုအခြေခံရေး၎င်းရွေးချယ်တင်မြှောက်ရန်ဟုပါရှိနေကြောင်းကြေပြန့်စွာဆွေးနွေးခဲ့ပြီးလက်ရှိဖွဲ့စည်းပုံအခြေခံဥပဒေဟာမဲများသူအနိုင်ယူရေးစနစ် FPTP စနစ်ရွေးကောက်ပွဲအသက်သာရေးဆွဲထားသည်ကိုလေ့လာတွေ့ရှိရလို့ဆိုပါတယ်ဥပဒေတစ်ခုဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မဆန့်ကျင်မှသာအာဏာတပ်ရောက်မှဖြစ်ပြီးအခုဆုံးဖြတ်မဲ့ဆုံးဖြတ်ချက်များဟာလွှတ်တော်ကြီးရဲ့သမိုင်းပုံရိပ်ဖြစ်သလိုကိုယ်စားလှယ်များရဲ့ဖျောက်ဖျက်လို့မရတဲ့သမိုင်းမှတ်တိုင်လည်းဖြစ်မယ်ဆိုတာတင်ပြလိုပါတယ်လို့ဆွေးနွေးခဲ့ပါတယ်။တိုင်းသားလွှတ်တော်ကိုယ်စားလှယ်များဖြစ်တဲ့ချင်းမျိုးသားပါတီမှဦးဆုံးတိန်ချင်းတူတက်ရေးပါတီမှဒေါ်စာတလန်ဟလုံဆော်ဝဒီမိုကရက်တစ်ပါတီမှဦးစောသိန်းအောင်ချင်းတူတက်ရေးပါတီမှဦးခွန်လိန်စသူတို့ကပီယာစနစ်ကိုကန့်ကွက်ဆွေးနွေးခဲ့ပြီး၎င်းစနစ်ဟာတိုင်းရင်းသားစည်းလုံးညီညွတ်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကိုထိခိုက်စေနိုင်ကြောင်းသုံးသပ်ဆွေးနွေးခဲ့ကြပါတယ်။တိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီမှဦးညံဆွေဝင်စည်းလုံးညီညွတ်ရေးနဲ့ဒီမိုကရေစီပါတီမှဒေါ်တွဲဘူးပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီမှဦးသိန်းထွန်းဦးပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီမှဦးတာဝင်းတို့ကပီယာစနစ်ကိုထောက်ခံဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးသူများဟာတအူးကို6မိနစ်နှုန်းစီနဲ့ဆွေးနွေးခဲ့ကြတာဖြစ်ပြီး NLD ပါတီမှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ကအချိန်မလုံလောက်တဲ့အတွက်တင်ပြလိုတဲ့အချက်တွေကိုပြည့်စုံစွာမတင်ပြလိုက်နိုင်ကြောင်းသတင်းတောက်များအားပြောကြားခဲ့ပါတယ်။ပြည်သူ့လွှတ်တော်မှ PR စနစ်ကျင့်သုံးနိုင်ရေးအစိုးရတင်သွင်းမှုကိုကန့်ကွက်တဲ့အနေနဲ့ပြည်သူ့လွှတ်တော်မှပထမဆုံးဆန္ဒပြမှုအဖြစ်တိုင်းရင်းသားကိုယ်စားလှယ်30ဝန်းကျင်ဟာဇူလိုင်လ24ရက်နေ့ကပြည်သူ့လွှတ်တော်အစည်းအဝေးမှာတက်ဖဲခွင့်ယူခဲ့ကြပါတယ်။ဇူလိုင်လ24ရက်နေ့မှာပြုလုပ်တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာမြို့သားဒီမိုကရေစီအင်အားစုပါတီကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်စင်က PR နဲ့ပတ်သက်တဲ့အဆိုတင်သွင်းမှာဖြစ်လို့အခုလိုလွှတ်တော်မတက်ဖို့ဆုံးဖြတ်ခဲ့ကြတာဖြစ်လို့တိုင်းရင်းသားကိုယ်စားလှယ်တွေကတက်ရောက်ခြင်းမပြုခဲ့တာဖြစ်ပါတယ်။